กองสีกูอสักคนนี้เลยสักโยเย่มวยมวยเนี่ยเสียงหัวจีทานาเล่าคันสักโยเย่อุจีทานามาหนุนใจมูดูหนุนใจมูเรปาวินวันนั้นจีเกยาวเลเซโกอันนี้เพื่อเสียงตัวเองไปวันนั้นพี่มาทุบไปไล่จังมีอะไรนิยมเอสุยาอันนี้จีก้าเจนยาไล่ปาร์เร January 27ရက်စွဲနဲ့ထုတ်ပြန်ချက်ကိုတော့ NUG ရဲ့ပြည်တော်စုဝန်ကြီးချုပ်မန်းဝင်းခိုင်တန်းကလက်မှတ်ရေးထိုးထုတ်ပြန်လိုက်တာဖြစ်ပြီးဝန်ကြီးဌာနအနေနဲ့မတရားတဲ့အမိန့်အာဏာဖိစေးလှုပ်ရှားမှု CDM ပြုလုပ်နေကြတဲ့နိုင်ငံဝန်ထမ်းသူရဲကောင်းတွေရဲ့လူမှုဖူလုံရေးလုံခြုံပေးကင်းရေးနဲ့ဖိအားကင်းစင်ရေးတို့အတွက်အလေးထားဆောင်ရွက်နေတယ်လို့ဖော်ပြထားပါတယ်ဒါကြောင့်မို့တရားမဝင်အာဏာသိမ်းစစ်ကောင်စီလက်အောက်မှာဆက်လက်တောင်းဝန်ထမ်းဆောင်နေပြီးစီရီယံမွန်းနှမ်းတွေကိုဖိအားပေးတာချိန်ချောက်တာယာရုမှထုတ်ပေးတာဝန်နှမ်းချစ်မှထုတ်ပစ်တာတရားစွဲဆိုတာဥပဒေနဲ့အညီပြန်ဆက်ဖို့မလိုတော့တဲ့လစာချင်းငွေတွေကိုအတင်းအဓမ္မပြန်လည်ပေးဆက်ခိုင်းတာတွေနဲ့အမျိုးမျိုးသောဖိနှိပ်မှုတွေကိုကျူးလွန်နေတဲ့ဖော်ပြပါဝန်နှမ်းတွေကိုအမြင့်ပြည့်စင်သွင်းလိုက်ပြီးဝန်နှမ်းချစ်မှထုတ်ပစ်လိုက်တယ်လို့ကြေညာထားပါရှင်